ဒီတိတ်ကြအနုမောဒနာကိုပြုလို့လက်ခံယူပေးပါညာဖိတ်ခေါ်အပ်ပါခင်ဗျာမန္တလေးမြို့ဦးကျော်ဝင်းဒေါ်မိုးမိုးနိုင်မိသားစုကောင်းမှုနေပါတကုသလလဆင်ဆွန်လူတော်ဒီတိတ်ကြအနုမောဒနာလက်ခံယူပေးပါညာဖိတ်ခေါ်အပ်ပါခင်ဗျာ ပြီးဆုံးသောလူသေးစွာရှောက်ထားပါဗျာတိဇာလေးအရှင်ဘုရားရှင်ရှားရနာပြည်တိသားရဲ့လူချင်းရှားအောင်ခေါ်ကြတော်မူသောဒေဇောရှင်ဧကဘာသာတိဇဘုဘုရားတော်ဗျာဤပြည်တိသားတော်မူသောယခုမျက်မှောက်ရှိအရိယာတွင်ဝင်ဆရာတော်တခင်ရှိသည်များကို ရဏမြတ်သောမ
Hello, then I love me. A two day ask him when she eat. But I'm my own on the name. Even I'm my own on the name for me. Pay out with the number of the same yard on the go up. Pay out, pay out. I took the Mujabi from the Yogi Gura then Tong Toy at your do eat.Tila the Mari, Benya, the Gatoya, Jimmy, Gonga, I am you, Peter. I am the name of your yes, and lay on the mat and Sandy, Archie. Tanita, the Rati, which yes, she did, and I am second to them, Yare. The Raji Lamarami, she put a shin in Yagana. Another guy with Jesus, she made a year to.တော်တဲ့သာဥဒိတာပန်စင်ကျေးဇူးဆက်သောအဖြစ်ဘောဘုံမြတ်ရွှေဘုံသာရဲ့နေကိုချစ်တုံးကိုမေတ္တနိုင်မဆုတီရာစံကိုကောင်းထက်နိုင်ဝင်မနန်းအချမ်းမောမေတ္တာစုညာမလူလန်းစကားပူဇော်ကြခြင်းဖြစ်ပါတယ်အတ္တမမေတ္တာစုတို့သည်ဆွမ်းဘဂနာအာရဒနာတဏိတံလုံးလာနဝကမ္မအလူတော်ငယ်ချက်သိ30တို့ကိုလည်းပဲဒရာမြွေမျက်ရှိတဲ့လူတန်ဆက်ကပူဇော်တမှုပြုကြပါလေတမန်မောကောင်းမြတ်ဩဃာယဝတ္တိအနန္တကံကျေးဇူးရှင်မိဂင်ကြီးပြုသူတော်မေတန်အောင်ဥဒိတာပန်းစင်ကျေးဇူးဆံတော်အဖြစ်ကိုရံဤမဆီချွန်းတမီနှိရွှေဤငန်းနှစ်ပြည့်မွေးနှစ်မင်္ဂလာအထိမ်းမှန်နေအဖြစ်ရန်ကုန်တိုင်းဒေသကြီးလက်ကုမြို့နယ်တာယာကောင်းအောင်စုရန်ကုန်မန္တလေးအမြန်လမ်းမကြီးပေမိုင်းတိုင်းတစ်မြဲဆောင်တင်နိုင်တစ်ဆက်လေးကကျယ်ဝန်းသောတာလပြည်သာသနာ့အစအဆံရဆောက်လို့နိုင်ရွတ်သာသနာ့မြေဖြစ်မြောက်ရေးအတွက်မတိလူတော်ငွေကျက်သိမ်းတရားလို့သဒ္ဓါပြုဝိညာဉ်ရှိပြည့်လို့လူတန်းစက္ကပူဇော်သမုပ္ပကြပါလေဆက်လက်ပြီးတော့မိခင်ကြီးပြည့်သူတော်ကြီးအားပြဋ္ဌာန်းပါစေခြေဆုဆံတော်အပြင်ပွဲလုံးသူများပြည့်ကြသည်ပါဒိကြီးပြည်သူဦးထွန်းဝင်းမိဒိကြီးပြည်သူဒေါကင်ကြီးပါဒိကြီးဦးကျော်စိန်ခင်မုလဝဲမောင်သားမောင်မြင်းမင်းထွန်းခန့်ဘုလိုလိုအာယေဆွေ၍ရန်ကုန်မြို့ပဇန်တောင်မြို့နယ်အင်ဂျင်လန်အခန်း၄တိုက်၁၉နှစ်နေဒေါကင်ကင်ဆွေနဲ့တာမင်းမြေပြည်သူကနေပြီးတော့တာလန့်မြေအလှတော်အပြည့်နဝကမ္မချက်၁၅သိန်းတဘာရံကုန်တိုင်းဒေသကြီးဒလာမြို့နေအနန္တကံကိုကျေးဇူးရှင်နဘတော်မိဘများဥဒ္ဒနပန်လေးကျေးဇူးဆက်တော်အပြည့်ဥစုသိမ့်ဒေါအမဆွေတမီယုံကြည်ပြအောင်စိုးကြွန်ကြည်ပြသာထွန်းစိုးသိမ့်ဓနဝမုတ်ပွဲယုံမိသားစုများမှာဓမ္မစရိယောဂီကျောင်းဆောင်အခန်းတစ်ခန်းနဲ့ပြည့်နေတဲ့နဝကမ္မအလူတော်ဝေးချက်သိမ့်တရားနဲ့အတူဓမ္မရတိမဂွေသာကျောင်းနိုင်တိစားရရှိသောမဟာယန္တတိုင်းကြီးဖြစ်မြောက်ရေးအတွက်အခန်း၁၀ခန်းဖြင့်ပြောကြီးတဲ့နဝကမ္မအလူတော်ငွေချက်သိန်း90မှပရမအကျင့်ချက်သိန်း20လို့ဗုဒ္ဓဘာသာဉာဏ်ရှိပြည့်လို့လူတန်းစက္ကပူဇော်သမှုပြုကြပါလေဆက်လဲပြီးတော့အဆောင်နှင့်အခန်း30မြုပ်နိမတ္တအတဲဝင်ညာရဲ့စူပေါင်းနဲ့ကောင်းမှုမင်္ဂလာအပြင်နိဗ္ဗာန်ကုသလဒါနလမ်းစဉ်စွန့်အလိုတော်အပြင်နဝကမ္မလူတော်ငယ်ချက်6သိန်းတို့ကိုလူတန်းဆက်ကပူဇော်ချက်6သိန်း900ချက်တို့ကိုလူတန်းဆက်ကပူဇော်ကြပါလေဆက်လက်ပြီးတော့မန္တလေးမြို့စံမုတ်တင်နေကိုအောင်တန်းဦးမတ္တီရာအေကားပေါ်ရင်လုပ်ငန်းမိသားစုများနဲ့မိတ်ဆွေများမှာဓမ္မရတိနိဗ္ဗာန်ကုသလဒါနလမ်းစဉ်စွန့်အလိုတော်အပြင်နဝကမ္မလူတော်ငယ်ခွန်နဲ့ခွန်နောင်ချက်တို့ကိုလူတန်းစက္ကပူဇော်သမှုပြုကြပါလေဆရာပြေမန္တလေးမြို့နယ်ဦးကျော်ဝင်းတော်မုံမနိုင်မိသားစုများမှာနိမတ္တကုလဒါနလားစဉ်ဆွမ်းအလိုတော်အနေနဲ့ဓဝကမ္မလူတော်ငယ်ချက်လေးသိဥတင်ဘုတလလွယ်မိသားစုမန္တလေးမြို့မှာနိမတ္တကုလဒါနလားစဉ်အလိုတော်အနေနဲ့ဓဝကမ္မလူတော်
จันลีเดย์ดังนั้นโดมินาปินาสุพระอามยุนเนท้องอายเจียวขมันลียากรานีปิโรมาทาวระมุรีตามิเซเบเนียนิรันดรวะกามานิโรมิจัตเตนิโนลูนันสกับบุตรตมุจจาวาเลยอะไรบ้างลูกจีนี่เนี่ยเด็กบอกว่ายันนี่ยาวไปที่นี่มาเตียนาเตียไทยเจ้าราชาไปองค์ต่ออเมริกานี่ก็มันมาสุรามิวแต่ยังไปตุลาเซนอาลุงลูกอาพอจีนี่เจสุสาหัวใจยามีเตียกันดอกนี่ดานาวกันนายกมาลีดอกมาได้สานตมุมาระขันเนติสานนายกมาลีดอกขันดาวกันนายกมาลีดอกเนี่ยธรรมะตรงนี้มาลีดอกဝိသုဒ္ဓိမေတက္ကရာနဲ့မဟာတိကမဟာတတိပဒပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်ဗုဒ္ဓဘာသာ၅မျိုးနှင့်သစ္စာ၄ပါးတရားတော်ဤတရားတော်ကြီးကိုမဟာကြားသည်ဒီမနာကြားကြသည်ဒီတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထထာသဗ္ဗေလူမြတ်စွာဘုရားရှင်ကိုရာမြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတသုံးချင်းဖြင့်ညီညာဖျားဖျားကရောလိုက်ကြပါအောင်စုနမောတတဘေဒဝါတော်ဘာရဟတော်ဓမ္မတံဗုဒ္ဓတာနမောတတဘေဒဝါတော်
ติสสาธรรมะภิเจสุมะสัมมิมาเมตตาอาทิตะเมตตาวันดนาภิชื่ออุสวาเมตตาปุลโลอปาเรอาลุจัมมาฉันตาตาตนาปิฏฐอมุนัยจะบาสิเตมิยะโลสยาเมตตาอาทิตะเมตตาวันดนาภิเมตตาโพธะภิเมสุราသစ္စာဓမ္မနဲ့ဆက်လက်ပြီးတော့ကျေးဇူးဆက်ရမှာဖြစ်ပါတယ်။ဒါကြောင့်ဒီကလေးညတို့အားအလုံးတော်သူတော်ကောင်းတို့အားဘုန်းကြီးမြတ်တရားဖြင့်ကျေးဇူးဆက်ဖို့တရားအမှုတော်ပေးရမယ်တရားနာမည်ကပါတယ်လေ။ဘုရားပါဗျာမာမျိုးနဲ့သစ္စာလေးပါတရားတော်။အဲ့တော့အားအလုံးတော်သူတော်ကောင်းတို့ဘာသာဝင်ရပြောရမယ်ဆိုရင်ဘယ်ဘာသာဝင်ဒီပါဘုရားပါဘုရားဒီဗုဒ္ဓဘာသာဝင်ဆိုရင်ဘုသူစကားနားထောင်ရမယ်ဘုရားပါအဲ့တော့ဗုဒ္ဓကဖျားဘာသာကစကားဝင်ဆိုတာကနားထောင်တာအဲ့ဗုဒ္ဓဘာသာဝင်ဆိုတာဘာပြောတာလဲဘုရားစကားနားထောင်တာပြောပါဦးဘုရားဗုဒ္ဓဘာသာလို့သာပြောနေတာဟဲ့ဗုဒ္ဓဘာသာဆိုတာဘာလဲလို့မေးလိုက်ရင်ဘာမှမပြောတတ်တော့အဲ့တော့ရုဒ္ဓရကောင်းမြတ်ကမှန်တာအလုံးပေါ့နော်ဗုဒ္ဓကဖေယဘာသာကစကားဝင်းဆိုတာကနားထောင်တာဟဲ့ဗုဒ္ဓဘာသာဝင်းဆိုတာဘာပြောတာဖေယဘာသာဘာသာကနားထောင်တာပုဂ္ဂိုလ်ကိုဘယ်ဘာသာဝင်းနဲ့ဗုဒ္ဓအာမေအနဗုဒ္ဓဘာသာဝင်နေမှာဘာဝါဒရှိတယ်လို့မေးရင်ဝိသဇာဝါဒဟဲ့ဗုဒ္ဓဘာသာမှာဘာဝါဒရှိဝိသဇာဝါဒဗုဒ္ဓဘာသာမှာဘာဝါဒရှိဝိသဇာဝါဒဝိသဇာဝါဒဆိုတာလားဘုရားတို့မြန်မာလူပြန်ရရင်အရာရာတိုင်းမှာကိုယ်ပိုင်ဉာဏ်ဖြင့်စစ်စစ်ဒီမှာယုံကြည်ရတော့ဝါဒဘယ်လိုဝိပဿနာကိုမြန်မာလိုပြန်ရလို့ရှိရင်အရာရာတိုင်းမှာကိုယ်ပိုင်ဉာဏ်ဖြင့်စစ်စစ်ဒီမှာယုံကြည်ရတော့ဝါဒသူများပါဇာလမ်းမဆုံးနဲ့လို့ပြောတာနော်ဒါနဲ့ပတ်သက်ပြီးတော့လည်းဘယ်လိုဣန္ဒုတ္တရနိကေဒတကနိပါပါဠိတော်ကေတာမုတ်တိတုတ်တန်ဆိုတော့ဘုရားရှင်ကိုရောမြတ်ကြီးကိုပိုင်ဉာဏ်ဖြင့်စစ်စစ်ဒီမှာယုံကြည်ရမယ်အချက်ကြီး၁၀ချက်ကိုမြတ်စွာဘုရားဟောထားပါလေဆိုလိုချင်တာကတော့အာပရိယတိကလာတာပဲဆိုတော့မှာလည်းပဲယံပြီးတော့မယုံလိုက်ပါနဲ့တသစ္စကံတသစ္နာပဲဆိုတော့လည်းမယုံလိုက်ပါနဲ့ကောလာဟာလာဆိုတော့လည်းမယုံလိုက်ပါနဲ့ရှေ့သူကြီးသူမတွေပြောတဲ့စကားပဲဆိုတော့လည်းမယုံနိုင်ပါနဲ့ဆရာအစင်ဆက်ချက်တုံးလာတာလဲဆိုတော့လည်းမယုံနိုင်ပါနဲ့ဒါလို့ပြောတာပေါ့နော်နောက်ဆုံးမြတ်စွာဘုရားကဘလောင်းတိပြောတယ်ဆိုရင်တမနောနောကုလူဤတိမာကမိဋ္ဌာနံပါတ်30မှာနောငါတို့ကိုတမနောကမ္မဏပြပေးတဲ့ယဟန်တော်ပဲဆရာတော်ပဲဥပမာဓမ္မရံတိဆရာတော်ပဲဆိုပြီးတော့သူပြောတိုင်းလည်းပဲမယုံနေငါတို့ကပ္ပဏံပြပြီးတဲ့ယဟန်တော်ပဲဆရာတော်ပဲဆိုတော့သူပြောတိုင်းနဲ့ပါတယ်မယုံနဲ့တခါနောကုရုဣတိမာကမိဋ္ဌာနောငါတို့ကိုကုရုကပ္ပဏံပြပြီးတော့လူဆရာကြီးပဲဆိုတော့ကပ္ပဏံဆရာပဲဆိုတော့ဒါလူဆရာကိုကုရုလို့သူသုံးတယ်နော်အဲ့ဒါကုရုဆိုတာကလူဆရာကြီးကိုပြောတာတမဏဆိုတာကယဟန်ဆရာများကိုပြောတာအဲ့တော့နဂုရုဣတိမာကနိတ္တအောင်ငါတို့ကမဏံပြနေတယ်လူဆရာကြီးပဲဆိုတော့မှသူပြောတိုင်းလည်းပဲမာကနိတ္တမယုံနဲ့အဲ့တော့မြတ်စွာဘုရားဘလောင်းတိတမန်တမန်ကြတယ်ဆိုရင်ဧကလာမမင်းတို့ဟိတဲ့ငါမင်းတို့ကိုရှင်းရှင်းလင်းလင်းပုံပုံလင်းလင်းပြောရရင်ဘာလဲမင်းတို့ငါပြောတိုင်းလည်းမယုံနဲ့ကြည်စမ်းမြတ်စွာဘုရားနော်တိတမန်တမန်ကြတယ်မြတ်စွာဘုရားပါတယ်လေငါပြော
ဒါနဲ့ကာလမမေ့နေတာခန်းပြန်မယ်ဟာဒါနဲ့ရှင်ဘုရားတပည့်တော်တို့ကဘသူပြောတာယုံရမှာလို့ဘုရားလို့မြင်လိုက်တော့အေးမင်းတို့ခန္ဓာပြောတာယုံဟောပြောပါလေခန္ဓာပြောတာယုံပြန်ပြောပါခန္ဓာပြောတာယုံပါအေးဘသူကလူချမ်းသာနတ်ချမ်းသာမြမချမ်းသာလို့ပဲပြောပြောဟာဘသူကလူ့ဘဝကိုကောင်းတယ်လူ့ဘဝနဲ့နတ်ဘဝကကိုကောင်းတယ်အေးနတ်ဘဝနဲ့မြမဘဝကကိုကောင်းတယ်လို့ဘသူကလည်းဘလောက်ပဲပြောပြောတကယ်ဟုတ်မဟုတ်ဆိုတာသိကြင်တော့ခန္ဓာပေါ်ဘာရောက်လို့ကြည်ခန္ဓာပေါ်ဘာလုံးကြလိုက်တော့ခန္ဓာကတော့ကိုရနာရတရားချမ်းသာလားဆင်းရဲလားဆင်းရဲဆင်းရဲတော့ကောင်းမလားမကောင်းဘူးမကောင်းပါဘူးကောင်းမှာဘုပြတဲ့အခါကျတော့နေစဉ်နဲ့ပြန်လဲပုက္ကနဲ့အင်းကနဲ့လုက္ကနဲ့ညင်နဲ့အေးတောက်တဲ့တင်းနဲ့နေတဲ့နေတိုင်းကဘာလို့ခံရရအတိစ္ဆေခံရအတိစ္ဆေခံရတော့ချမ်းသာလားဆင်းရဲဆင်းရဲကိုယ်စေရာကဒုက္ခမှန်နာကသစ္စာခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာအဲ့မှာလို့ဒီခန္ဓာကိုဒုက္ခသစ္စာလို့ပြောတာလေနေစေခန္ဓာလို့ပြောပါဦးနေစေခန္ဓာပါဘာလို့နေစေခန္ဓာကောင်းမလားမကောင်းမကောင်းပါဘူးဘုရားကလူ့ဘဝကောင်းတယ်ပြောပြောနတ်ဘဝကောင်းတယ်ပြောပြောဗျာမဘဝကောင်းတယ်လည်းပြောပြောဘယ်သူက30ဘယ်ဘဝဘယ်ခန္ဓာကောင်းတယ်ဘယ်လောက်ပဲပြောပြောခန္ဓာကတော့နေစဉ်နဲ့ညဘာလို့ခံနေရလဲ။စိတ်တိုင်းခံနေရပါဘူး။ဒါနဲ့ဘေးကြောကိုယုံမလားခန္ဓာကြောကိုယုံမလား။ခန္ဓာကြောကိုယုံပါဘူး။အဲ့ဒါတော့ဘောသူတော်ကောင်းတွေရဲ့သူများပါဇံလမ်းမဆောင်တွေနဲ့ခန္ဓာကြောတာယုံဆိုတာဒါကိုပြောတာဗျာ။အဲ့တော့ခန္ဓာဘာပြောတယ်ဆိုတာကိုသိအောင်လို့စောင့်ကြည့်ရဲ့အလုပ်ကိုဘာအလုပ်လို့ခေါ်လဲ။ဝိပဿနာ။ဘာအလုပ်လို့ခေါ်လဲ။ဝိပဿနာ။ဒါကြောင့်မလို့ဘေးဗုဒ္ဓဘာသာမှန်ရင်ကိုယ်ပိုင်ဉာဏ်ဖြင့်စစ်စစ်ပြီးမှယုံကြည်ရတဲ့ဝါဒ။ဒါကြောင့်မြတ်စွာဘုရားကငါဘုရားပြောတိုင်းနဲ့မယုံနဲ့ခန္ဓာပြောတာယုံမင်းတို့သူများပါစံလမ်းမဆုံးစေနဲ့အရာရာကိုယ်ပိုင်ဉာဏ်ကိုသုံးသပ်ပါ။ကိုယ်ပိုင်ဉာဏ်နဲ့စင်ကြင်ပါ။ဘုရားကတိတ်တမတမမကြဘူးလား။ကြားပါဘူး။ဒါဟိုသူပြောတာမှငါပြောတာမှအမှန်သူတို့ရဲ့ခြေကအမှန်ငါရဲ့ခြေကမှအမှန်လို့အဲ့လိုမျိုးများဘုရားကတပတ်သက်ဆောင်တယ်အဲ့လိုပြောသွားလားပြောပါဘုရားသိကြည်ညိုလေးစားကြအောင်လည်းမြတ်စွာဘုရားနော်သူပြောတာကလည်းမှန်တယ်လို့သူမပြောပါဘူးတဲ့သူများပြောတဲ့စကားတွေလည်းမှားတယ်လို့မပုတ်ခတ်ပါဘူးတဲ့ဒါပေမဲ့ကာယကရှင်ကိုယ်တိုင်ကတော့ကိုယ်ပိုင်ဉာဏ်နဲ့စစ်ဆေးရမယ်ဝေဖန်ရမယ်သုံးသပ်ရမယ်ဟုတ်ပါလားဟိဒါကြောင့်မလို့ဘုရားဘာသာမှာဘာဝါရရှိလည်းမင်းရင်ဝိပစ္စာဝါဒမြမလို့ပြန်ရင်ကိုယ်ပိုင်ဉာဏ်ဖြင့်စစ်စစ်ပြီးမှယုံကြည်ရတဲ့ဝါဒဟုတ်ပြီနော်ခေကောင်းပြီတခါဘုရားဘာသာမှာဘုရားရှင်ကိုယ်တော်မြတ်ကြီးကအေးငါဘုရားရှင်ကိုယ်တော်ပြန်ကြည့်စကားကိုလေးစားပါမယ်လိုက်နာပါမယ်အင်းနာတောင်ပါမယ်ဆိုတော့မှဘုရားဘာသာဝင်ပြီးခံယူရတဲ့ပုဂ္ဂိုလ်များဟာเอ้ยพุทธภาษานอกตะฉิ่ง5မျိုး5ษาရှိနေတယ်พุทธภาษาဘယ်တစ်မျိုး5မျိုး5ษาအဲ့တော့พุทธภาษา5မျိုး5ษาရှိနေတယ်အဲ့ဒီพุทธภาษา5မျိုးကဘာတွေလဲဆိုသိချာမှတ်ထားလေတရားတစ်ပုဒ်ကိုနာပြီးကိုယ်ပဲစဉ်းနှမ်းမှာရှိနေတယ်ဆိုတာလည်းတော့ကိုသိရမယ်เนาะအဲ့တော့သိပြီလို့ရှင်လည်းပြင်သစ်နာကိုလည်းပြင်ရမယ်ရှောင်သစ်နာကိုလည်းရှောင်ရမယ်သောတဲ့နာဝင်လဲသာယဟုတ်မလားဟဲ့အဲ့တော့ဗုဒ္ဓဘာသာက5မျိုးရှိတယ်ကွာတဲ့အဲ့ဒီဗုဒ္ဓဘာသာ5မျိုးကဘာလဲဆိုရင်နံပါတ်1ကကုလဗုဒ္ဓဘာသာဟဲ့နံပါတ်1ကဘာလဲကုလဗုဒ္ဓဘာသာနံပါတ်2ကလာဘဗုဒ္ဓဘာသာနံပါတ်1ကလာဘဗုဒ္ဓဘာသာနံပါတ်3ကဗေယဗုဒ္ဓဘာသာနံပါတ်3ကဗေယဗုဒ္ဓဘာသာနံပါတ်၄ကတရာဓိကဗုဒ္ဓဘာသာနံပါတ်၄ကတရာဓိကဗုဒ္ဓဘာသာနံပါတ်၅ကပိညာဓိကဗုဒ္ဓဘာသာနံပါတ်၅ကပိညာဓိကဗုဒ္ဓဘာသာဗုဒ္ဓဘာသာဘယ်နှမျိုး၅မျိုးပါဘုရားအဲ့တော့အတူပါပြောရင်ကုလလာဘပိယတတ္တာပိညာပြောပါဦးကုလလာဘပိယတတ္တာပညာတဲ့ဗုဒ္ဓဘာသာဘယ်နှမျိုး5မျိုးပါဘုရားဒါနဲ့ဗုဒ္ဓဘာသာ5မျိုးမှာနံပါတ်1ကုလဗုဒ္ဓဘာသာကုလဗုဒ္ဓဘာသာဆိုတာကတော့
မိယုပလဗုဒ္ဓဘာသာပေါ့အဘိယမေကဗုဒ္ဓဘာသာမဟုတ်သာသမိကဗုဒ္ဓဘာသာဖြစ်လာဒီအဘိယမေကခရစ်ယာန်ဆိုသာသမိနဲ့ခရစ်ယာန်နဲ့အဘိယမေကအစ္စလာမ်ဆိုသာသမိနဲ့အစ္စလာမ်နဲ့အဲ့တော့မိဘရဲ့ရှင်ရင်းဆွဲဘာသာကလွယ်ပြီးတော့မှမိဘတို့ရဲ့ထုံနှံစင်လာရာကိုယ့်ရဲ့ဘာသာတရားအကြောင်းကိုကိုကိုရဲ့ဖရာအကြောင်းဘာတခုမှမသိမနဲ့ဖေဖေမေမေကိုကိုွယ်လို့သာသမိကကိုကိုွယ်လာရဥမာတို့တို့ကောင်းများကြတော့ဗုဒ္ဓဘာသာဆိုတော့ဖရာဂုံတော်ဘဏပါရှင်နာလည်းမသိဘူးတရားဂုံတော်ဘဏပါရှင်နာလည်းမသိဘူးတန်ခါဂုံတော်ဘဏပါရှင်နာလည်းမသိဘူးကိုကိုကိုရဲ့မြတ်စွာဘုရားအာတိဒီပုံမှန်လည်းသူမသိဘူး။ဩဃာတာဩဃာတာဩဃာတာရှိကုမာဤဖယား။ဩဃာနာနာရှိကုရာဤဩဃာတာဆိုတာဘာမှန်လည်းမသိဘူး။မှန်ပါဗျာ။တခါအဲ့ရောဂျူရကမှလာတဲ့အပယ်ဒီမှာကတ္တမယံပြေရှင်မယံမြုငါပါ။ဝိမန္တိတယံဒီပါဗျာဒနာတရားငါပါ။ဗျာဒနာဆိုတာလည်းမသိဘူး။အဲ့ငါပါလည်းသူမသိဘူး။မှန်ပါဗျာ။ဝိပတ္တိဆိုတာလည်းသူမသိဘူး။တရား၄ပါးလဲသူမသိဘူး။ဟော။ရှင်မလဲသူမသိဘူး။အဲ့လိုဖြစ်နေတာ။ရံပြစ်လဲသူမသိဘူး။ရှင်မလဲသူမသိဘူး။ဒါမျိုးတွေပေါ့။ယုဏယုသုသာဆိုနေတာ။ဘာတခုမှလဲသူမသိဘူး။ဘာသာရေးနဲ့မတ်တက်လာ။အုံရောရောကြောက်ရောရောဟူရောရောဒီရောရောဒီလိုနဲ့နေလာတာပဲ။အဲ့ဒါပြောတော့ဘုရားဘာသာ။ဘာတိညာမှမရှိတဲ့ဘုရားဘာသာမျိုးကိုကုလဘုရားပါပြောကုလဘုရားပါပြန်ပြောပါကုလဘုရားပါအဲ့တော့ဘာတိညာမှာမရှိပဲနဲ့ဘုရားဘာသာဖြစ်လာတော့အဲ့တော့တိတိတိအတိရတဲ့ဘုရားရဲ့ဘုံတော်တရားရဲ့ဘုံတော်သံဃာရဲ့ဘုံတော်တွေလည်းပေါင်းပေါင်းတည်ဘူးကုသိုလ်နဲ့အကုသိုလ်ကိုလည်းခွဲခြားလို့ဝေဘာပိုင်းခြားလို့သူမသိဘူးကိုကိုကလည်းမြတ်စွာဘုရားအေဘာတိကုမလည်းမသိအပယ်လေးပါးရောက်ချောင်းကိုလည်းမသိဘူးအပယ်လေးပါးရောက်ရချင်းအချုပ်တရားတူဘာသူမမမတူစေဘုတ်တင်ဗုဒ္ဓဘာသာနာမည်ကံဗုဒ္ဓဘာသာမတ်ပုံတင်ဗုဒ္ဓဘာသာဘုံမတ်ပုံတင်ဒီမှာတော့ဗုဒ္ဓဘာသာတက်လိုက်ရတာဘုံဗုဒ္ဓဘာသာတော့ဘာမှမသိစေသာနောအန္တယိကိရာဒုတ္တမောသူများကလည်းလိမ့်လို့ညာလို့ရချင်ရမယ်ကိုကိုကိုလိမ့်လို့ညာလို့မရစေသာဘာဓမ္မကံတော်များစေသာဘာမြူသာလူမျိုးယောဂိများတိတ်ခါရှင်ဆရာကြီးဆရာလေးများတရားတော်လုံးသူတော်ကောင်းတို့ပုံပြခဏခဏပြောနေတရားနာတယ်ဆိုတာသူများအကြောင်းသိဖို့လားကိုယ်အကြောင်းကိုသိဖို့ကိုယ်အကြောင်းကိုသိဖို့လားဘုရားမှန်တရားကိုဝန်ခံရမှရှက်နေတာအမှားကိုကြိုက်လို့လားမှတ်ရမယ်နော်ဘုရားဒါစေသာဘာအဲ့တော့အမှားကိုကြိုက်နေရင်အမှန်တရားကဘယ်တော့မှဖြစ်လာမှာအမှန်လားလေဘယ်တားကြောင့်မလို့အားလို့တော်ကောင်းတော့မမှန်ကန်ကန်နဲ့ကိုယ့်ကိုဝေဖန်ရမယ်ကိုယ့်ကိုယ်ကိုသုံးသပ်ရတန်တာရမန္တမင်းနနတ်ကိုဇေယတဟိတတဲ့ကတိကတိပြဇနတာပြီတင်စိတ်တာမီပါရမီအောင်မြင်တို့တက်လေတဲ့ပုဂ္ဂိုလ်တိုင်းဟာကိုယ့်အရေးချင်းကိုကိုယ်နားလည်ထားဖို့တော့မလိုဘူးလားလိုသလားလိုပါရဲ့ဗျာလိုတယ်နော်ဒါကြောင့်မလို့အခုဘုန်းကြီးပြောလိုက်ပြီကိုယ်ဗျာတရားတန်ခါယရဏမြေသုံးပါးကြောင့်ဘာတခုမှမသိပဲနဲ့ဖေဖေမေမေဗုဒ္ဓဘာသာမျိုးဆွေဆွေမျိုးဆက်ဗုဒ္ဓဘာသာမဟုတ်အေးဗုဒ္ဓဘာသာလို့အမိကံဗုဒ္ဓဘာသာဖြစ်လာတဲ့ဗုဒ္ဓဘာသာမျိုးကိုဘာဗုဒ္ဓဘာသာလဲကုလဗုဒ္ဓဘာသာပါဗျာ။ဒါဒီဒုပရိသတ်တွေကမအဲ့လိုကုလဗုဒ္ဓဘာသာတွေကမပန်နိုင်ဘူးလားပန်နိုင်လားပန်နိုင်ပါရဲ့ခင်ဗျာ။အေးမပန်နိုင်ဘူးလားပန်နိုင်လားပန်နိုင်ပါရဲ့ခင်ဗျာ။ဒါဒီဘယ်လိုပြောကြည့်လို့သင်္ကန်းမဝဲခင်ကတရားစကားမဝဲခင်ကကုလဗုဒ္ဓဘာသာတွေဘယ်လိုပဲဖြစ်ဖြစ်ခဲ့နော်။ဟောအခုလို့တရားစကားလေးဝင်ပြီးတော့ခန္ဓာဉာဏ်ရောတရားလေးတွေဝိပဿနာတရားလေးတွေအေးနာကျမ်းမှန်တာပွားများအထုတ်တစ္ဆာတိအောင်ကျိုးစားဖို့ရလိုက်ပြီဆိုတဲ့ကောင်ကအဲ့ဒီဒုံမပအဲ့ဒီယောဂီအဲ့ဒီသူတော်ကောင်းပြီ။ပညာဒီကဗုဒ္ဓဘာသာဖြစ်တော့တာလေ။ဘာဗုဒ္ဓဘာသာ။ပညာဒီကဗုဒ္ဓဘာသာ။ဒါကြောင့်ကုလဗုဒ္ဓဘာသာနဲ့တိတ်တိတ်မနေမနဲ့ဟေပညာဒီကဗုဒ္ဓဘာသာအစစ်တိရောက်အောင်ဖယံနာလူခေါ်တဲ့ပုဂ္ဂိုလ်ပြ
ကျိုးစားမြင့်ပွားများအထုတ်ပါလို့ပဲလေးစားစွာတိုက်တွန်းတယ်လို့မှတ်တယ်နော်ပါပါဘုရားအဲ့တော့ကုလဗုဒ္ဓဘာသာကိုဘုရားရှင်ကိုရောင်မြတ်ကြီးသာတူခေါ်ပါပါဘုရားဘာဖြစ်လဲဆိုဘုရားရှင်ကိုရောင်မြတ်ကြီးကဣဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဣမိနာပဏ္ဏဉာဏိနံသမ္မနာကတဝိပတ္တကောဗုဒ္ဓတန်တိလက္ခဏာသလက္ခဏပတိတောနိယတကတိကောသုလသောတာပန္နောနမဟောတိဣမိနာပဏ္ဏဉာဏိနံဣဉ္ဇံဉာဏ်တပြည့်စုံသောသမ္မနာကတောဆိုတာပြည့်စုံတာပြောတာဣမိနာပဏ္ဏဉာဏိနံဣဉ္ဇံဉာဏ်တသမ္မနာကတောပြည့်စုံသောဝိမံတပဝိမံတနာအာထုတ်နေတဲ့ယောဂီသူတော်စင်သည်ဘုဒ္ဓသာသနိသာသနာတွင်သာအစဉ်ပြည့်ပြီဘုဒ္ဓဘာသာအစဉ်ပြည့်ပြီအတ္တတန်သာဘုဒ္ဓဘာသာအစဉ်ပြည့်ပြီပညာတိကဘုဒ္ဓဘာသာအစဉ်ပြည့်ပြီအဲ့ဒီဘုဒ္ဓဘာသာမျိုးကိုတန်လျင်မြတ်စွာဘုရားကသာဟုခေါ်လေသူရဲ့သားတော်သမီးတော်အစစ်လို့ဘုရားရှင်ခေါ်တော်မြတ်ကြီးကသတ်မှတ်တော်မူတာဒါနာမရူပပရိစ္ဆေရဉာဏ်ပါတယ်နာမရူပပရိစ္ဆေရဉာဏ်။အမည်သုတ္တရာကတော့၄စင်းနဲ့မြပရိစ္ဆေသဘောပါဗျာသစ္စာတရားခန္ဓာဉာဏ်ရောက်တရားဧဝိပဿနာလုတ်တယ်လုတ်ပြီးတရားတွေဟောပေးနေတယ်ဆိုတာကိုင်ဘယ်လိုဗုဒ္ဓဘာသာတွေဖြစ်စေချင်လို့လဲ။ဉာဏ်ရူပဗုဒ္ဓဘာသာ။ဉာဏ်ရူပဗုဒ္ဓဘာသာ။ဖြစ်စီပါဘုရား။ဉာဏ်ရိကဗုဒ္ဓဘာသာဆိုတာအောက်တန်းသာဗုဒ္ဓဘာသာလားအထက်တန်းသာဗုဒ္ဓဘာသာ။အထက်တန်းသာဗုဒ္ဓဘာသာ။ဘုလန္ဒဗုဒ္ဓဘာသာလားအထက်တန်းသာဗုဒ္ဓဘာသာ။အထက်တန်းသာဗုဒ္ဓဘာသာ။ဘုလန္ဒလောက်နဲ့မတည်နေနိုင်တဲ့နော်။မှန်ပါဗျာ။ဘယ်ကောင်းပြီဗျာ။အဲ့တော့ကုလဗုဒ္ဓဘာသာဒီမှာဗာတိညံမှမရှိတဲ့နဲ့ကိုယ်ဝယ်စိက္ကတာဆိုဗာတိညံမှမရှိတာကိုပရိစ္ဆသဘောပလို့ရဘူးလဲလေ။ဘုရားအေးရန်တုတ်ပန်းတော့အကတ်တုတ်နဲ့ကိုယ်ွယ်နေတာကသင်္ခါရပါအဝိဇ္ဇာသစ္စေယသင်္ခါရပါအဝိဇ္ဇာသစ္စေယသင်္ခါရပါအဲသစ္စာမသိတဲ့အလုံမှန်မမြဘာမှအသိဉာဏ်မရှိတဲ့လောက်တဲ့အလုံမှန်မမြဟိတ်ချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါပါအဲဆင်းရဲကြောင်းမလို့ဘာသစ္စာဘုရားသစ္စာဆင်းရဲကြောင်းမို့ဘာသစ္စာဘုရားသစ္စာသာလူရေတော်တမှုတရားမြမလူပြန်တော့ဆေးရကြောင်းသာလူရေတော်တမှုတရားမြမလူပြန်တော့ဆေးရကြောင်းသာလူရေတော်တမှုတရားမြမလူပြန်တော့ဆေးရကြောင်းသစ္စာကအမှန်သစ္စာကအမှန်မြမလူပြန်လိုက်တော့ဆေးရကြောင်းအမှန်သာလူရေတော်ဗာသစ္စာတမှုတရားမြမလူပြန်လိုက်တော့ဆေးရကြောင်းအမှန်အဲ့ဒီဗာတိညာမမရှိတဲ့ကုလဗုဒ္ဓဘာသာတွေလုတ်တဲ့အလုံးမှန်တယ်များချမ်းသာကြောင်းနေလားဆင်းရဲကြောင်းနေလားဆင်းရဲကြောင်းနေပါဘာကုသိုလ်လုပ်ပြတာသူများလူလို့တာလူလိုက်ရတာသူများသီလဆောက်တယ်လို့ဆောက်တည်လိုက်ရတာဟုတ်မလားဟာသူများသွားလို့တာသွားလိုက်ရတာဗာတိညာမမရှိဘူးဥပုသွားတဲ့ဆောက်လဲဆောက်မှာပဲရှိတာဗာတိညာမမရှိဘူးဟာလူဝဲလူဝဲဆောက်လောင်းရဲ့လောင်းလောင်းလိုက်တာပဲရှိတယ်လူလိုက်တာပဲရှိတယ်တကယ်ကိုတိတိတရားတဲ့သစ္စာအသိဉာဏ်ဘာတစ်ခုမှမရှိဘူး။ဒါကြောင့်မတိတာကဘဝိဇ္ဇာပြုလုပ်လိုက်တာကဘဝိဇ္ဇာပစ္စယသိတာခန္ဓာကြောင့်လားဆင်းရဲကြောင့်လားဆင်းရဲကြောင့်ဘာသစ္စာလဲဟဲ့ဘဝိဇ္ဇာပါဘုရား။ဟာဗုဒ္ဓဘာသာလဲကုလဗုဒ္ဓဘာသာ။ပြောပါဗုဒ္ဓဘာသာလဲကုလဗုဒ္ဓဘာသာ။အဲ့ဒီကုလဗုဒ္ဓဘာသာကိုမြတ်စွာဘုရားကဟေးအဲ့ဒါမူလနဲ့အစ်စင်ပဲရှိတယ်ပါစေဘုရားရှင်ဗျာအဲ့ဒါဘုရားကဗုဒ္ဓဘာသာလို့လောက်တဲ့လောက်မှန်တယ်ဗျာချမ်းသာကြောင်းလားဆင်းရဲကြောင်းဆင်းရဲပါဘုရားဆင်းရဲကြောင်းသဘုဒ္ဓရာသစ္စာပွားရင်ရမှာကဘာသစ္စာဘုရားရှင်ဗျာရမှာကဘာသစ္စာဘုရားရှင်ဗျာရှင်းလားရှင်းလားဟုတ်ပါဘူးခိုင်းကဒီဘဝမှာပြန်ကြည့်လိုက်ရှိတတ်တာခန္ဓာမနာပါဟုတ်ပါဘူးဘောတော့ပါလေတော့ဝိညာဉ်ယုတ်ပါသစ္စာကမှန်ပါ။ online တော့သိရဲ့ကျိုးမှန်။၄စင်းနဲ့ညလည်းဘာလို့ခမင်းရ၄စင်းနဲ့ခမင်းရ။ဟဲ့ခြင်းနဲ့ပေါ်လာရင်လဲ၄စင်း။ဟိုအောက်နာလေးပေါ်လာရင်လဲ၄စင်း။မဲနာနာလေးပေါ်လာရင်လဲ၄စင်း။ခိုင်ပူလာလေးပေါ်လာရင်လဲ၄စင်း။ဟဲ့ဘယ်လိုလဲ၄စင်းခံ။မှန်ပါ။ဟဲ့အဲ့ဒါ
ကိုလေးဆက်ပြန်ပြီးလေးဆက်ကမ်းတဲ့ဒုက္ခသစ္စာလေးပါးလားလို့ကိုင်းသူတော်ကောင်းတို့ဘုံဘုံတို့ဒီတရားမျိုးမနာဘူးယူတည်မလားမတည်ပါဘူးခင်ဗျာဘုံလည်းမတည်ဘူးသူတော်ကောင်းတို့လည်းမတည်ပါဘူးခင်ဗျာမတည်တဲ့အခါကျတော့ထုံးစံအတိုင်းဘုံဘုံဒီဘဝလိုချင်တာတွေမလာဘူးလားမလာပါဘူးခင်ဗျာလာပါဘုရားပါပြောလာပါဘုရားလာလာပါလိုချင်ပြီးကိုယ်ွယ်တာလိုချင်တာတခြားလားတဏှာလားတဏှာပါဘုရားဆွဲလန်းနာလားဘုရားညာအောင်ကိုအားထုတ်တာကဘုရားဘုရားโอ้ဒီဘုရားကိုယ်ွယ်ရင်လာလာပါပေါ်တယ်ဒီဘုရားကပန်းပေါင်းကြောင့်ဘုရားစင်ခံဘုရားမြေခံဘုရားဟုတ်လားယအန္တရာယ်ကိုကိုယ်ကိုလက်လာပါပေါ်လို့မြတ်စွာဘုရားပြောတာ။အာမင်းတို့ကိုလက်လာပါပေါ်အောင်လုပ်ပေးဖို့အတားတန်းသမောင်ပါ။ငါကကတကလေးစွန့်နှံ့မှန်တယ်ဘူး။ဟုတ်လား။အာလဝိတိဘုရားရှင်ကိုရောပြည့်စွန့်မှန်ကြတော့ဟိုမှာကတ်တုံးမှဆိုင်နေတဲ့ပဲမြတ်စွာဘုရားကကတကလေးစွန့်ကောင်းကောင်းနဲ့စွန့်ဖို့ခံလို့မရ။အဲ့ဒီမှာကုံတယ်ကြီးကမျိုးကမပြောင်းနိုင်သေးတော့အမှမပြောင်းမှုတဲ့တန်ခါလေးစွန့်မှန်ကြတာဟုတ်တရားတန်းစရာကလည်းပဲစားမဲ့ရိတ်ကလည်းပြက်လန့်နေတော့အဲ့တော့မြင်းတွေကိုကျွေးတဲ့အစာတွေပေါ့နော်မြင်းစံကခက်ကြမ်းကြမ်းတယ်အဲ့ဒါတွေသူ့ရှိတာလေးလောင်းပူလိုက်တာကတ်ဆိုင်ပြီးပိတ်ကြောက်ဆရာကောင်းတာအဲ့တော့ဘုရားကြီးကဩဒါလည်းငါပြန်ဝှကျွေးတင်တာလို့ပေါ့ကထမှာတော့ကြောင်းရောက်တဲ့အခါကျတော့တန်ခါတွေကလည်းအဲ့ဒီမြင်းစံဖြစ်တဲ့စံချမ်းတွေကိုမြတ်စွာဘုရားအစာမချေမှဆိုလို့မြတ်စွာဘုရားကခဏခဏဝန်းကြိုက်တဲ့ယောဂဝိညာဉ်ဖြစ်တယ်ဒါလည်းအတိတ်ကအကြောင်းတရားတွေပေါ့နော်မှန်ပါဗျာအဲ့တော့အော်အလောင်းတော်မြတ်စွာဘုရားရှင်ကိုလည်းလူစဉ်ကာလကဆင်းเสียာဖြစ်တာအဲ့ဒါဟိုကာစီနဲ့လူမောင်တော်ပြီးတော့ဆေးကုန်ဟိုယောဂကပြောင်းနေပြီအဲ့ဒါဆေးမှုပြရမှာဆိုတော့လေအတို့ဘုရားအလောင်းတော်ကဘယ်နဲ့တော့ခမယောဂပြောင်းမှာလားမပြောင်းသေးဘူးပြောင်းသွားဆေးမှုပြရမှာဘူးအဲ့ဒါမပြောင်းသေးဘူးလို့တော်ပြောတော့ငါဆေးတလောက်မညံ့မှာဘူးတသက်ဒီလိုလကပြက်ကျစ်တာတတလည်းကားချင်တာငါ့ကိုအတွေ့ဟုတ်တယ်ခမင်းယောဂမပြောက်သေးဘူးကြော့ဆိုတော့မှဝင်းလို့စေးပြေးချာကိုယ်ကလည်းသိတဲ့အတိုင်းအလကားပြေးပြေးအောင်တောက်ဆိုတာအဲဒီကောင်လာပါပဲအဲဒီကောင်ကစက်ခဲ့တာလည်းချင်တာပဲအဲဆိုတော့ကအဲ့ဒါကလည်းဟာလို့ဆရာဝန်ပြေးစေးပြေးလို့ဆိုတော့ချတယ်လားဝေးလျှောက်ပြီးတိမ်ပါလို့ရောလားဗျာအဲဒီဝေးကျွေးချောင်းတို့ဘုရားအလောင်းတော့အဲ့ဒီဝေးကျွေးရဲ့ကြောင့်ကက်ချင်တာဘုံဘရားပြတဲ့ဘဝရောက်တော့ခိုင်းနေစင်းနဲ့မြခမြတ်စွာဘုရားမကြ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 ဆိုလို့ဝင်းကြိုက်ရပြီးတော့အစာလုံးဝအမှန်မခံဘူးအဒါမျိုးတွေဖြစ်တယ်မြတ်စွာဘုရားမှာလေဒါအချူးပြင်းမှန်တယ်ကောင်းချူးပဲဖြစ်ဖြစ်ဆိုးချူးပဲဖြစ်ကောင်းဝင်ဆိုးဝင်မှန်တယ်မြတ်ပုဂ္ဂိုလ်တ ত্ত্ব ဝါတရားပြမှာထာဝရဖရာတဥတယောက်ကဖန်ဆင်းလို့ဖြစ်တာလားအကြောင်းကြောင့်အကျိုးပေါ်တာအကြောင်းသမားကြောင့်ဘာပေါ်တာအကျိုးသမားပါအဲ့လိုမှန်မှန်ကန်ကန်မတုံ့တတ်တတ်ရင်ဘုရားကောင်းလို့ရင်ဟိုလူအပြစ်ပြင်ဒီလူအပြစ်ပြင်ဟိုလူဝေပန်ဒီလူပုက္ခဟိုလူစော်ကဒီလူစော်ကဟုတ်လားဟုတ်ပါဘူးအာဃာတနဲ့ပြမဒီလူအာဃာတနဲ့ပြမတော့ဟိုပြမမှုတွေနဲ့ပူလောင်လိုက်တာပူလောင်လိုက်တာတခဏပြရလူဘဝအနည်းရှိအောင်ကြိုးစားကြမြင်ရတဲ့ဘဝလေးကအကြာကြီးလားခဏလေးခဏလေးပါဘုရားအဲ့ဒါကိုဝေမန်လို့မဆုံးနိုင်ဘူးပုတ်ခတ်လို့မဆုံးနိုင်ဘူးဒီလိုဖြစ်နေတာလားပူလောင်လိုက်တာပူလောင်လိုက်တာတန်ဖို့ရှိတဲ့ဘဝရပါရဲ့တဲ့တန်ဖို့မဲ့တဲ့အတွေးခေါ်နေတဲ့တန်ဖို့မဲ့တဲ့အလုတ်ကင်နဲ့တန်ဖို့မဲ့တဲ့အကျံစီလေးနဲ့ကြည့်တယ်အချိန်တွေကုန်သွားတော့နှမျောเสียမကောင်းမှန်းကောင်းပါဘုရားဒါကြောင့်များစွာများကအေးမင်းတို့ညံသုံးညံနဲ့ပြည့်စုံမှာမဲ့ဆိုတာနံပါတ်၁ကကျောင်းကျိုးတည့်ရဲ့ညံနံပါတ်၁ကဘာလဲကျောင်းကျိုးတည့်ရဲ့ညံဒါကြောင့် Windows တွေတိုက်ခဲ့တာကအချိန်အေး Windows တွေခဏခဏလာတာကအချိန် Windows တွေတိုက်ခဲ့တာကအချိန်ပါဘူးခဏခဏကိုက်ရတာကအချိန်ပါဘူးဒါကျောင်းကျိုးပါဖြစ်တာအချိန်ပါဘူးကျောင်းတည်ပရိသတ်အချိန်တည်သဘောပါပေါင်းလိုက်တော့ပရိသတ်သဘောပါအဲ့တော့ဘာပေါ့ပြီနော်အဲ့တော့အာလုံမှာဘုရားရှိခိုးတော်မြတ်ဒီအဲ့လိုဆုံးငတ်တယ်အာဆုံးငတ်တယ်ကံကံမြတ်ကောတမီပုံပြန်ကြည့်လိုက်အဲ့ဒါဟိုတန်ငါဒီပฏิပက္ခဖြစ်လာတဲ့အခါကျအဓိကရုံးပေါ့ညာအဲ့တော့ပฏิပက္ခအဓိကရုံးဖြစ်လာတော့ဘုရားရှိခိုးတော်မြတ်ကြီးကခေါ်ပြီးတော့ဆုံးမဒါနဲ့ဘုရားရှိခိုးတော်မြတ်ခေါ်ပြီးဆုံးမနေမဲ့လည်းပဲဟိုတန်ငါတွေကနားမထောင်ဘူးနားမထောင်ရင်မြတ်စွာဘုရားကိုအာခိုးတော်ကြီး
ကိုတရားနာကိုဟောမှာကိုကလူရတ်ကမှာဝန်စားတယ်ဆိုတာဝန်စားမှာဟိုတပည့်တော်တို့ရဲ့အလုပ်တွေဝန်သရှုပ်ပါလေပုထုဇဉ်တော့ဘာမှကြောက်စရာကောင်းလို့မှတော့ဆုံးမရခပ်ပြီဆိုရင်လေဖယားကိုဒီလိုပြောလို့မြတ်စွာဘုရားကဒီအတိတ်ဆုံးဖြစ်တဲ့တဏ္ဍာနှစ်ပါးကိုကုဆောင်တဏ္ဍာနှစ်ပါးခေါ်ပြောတယ်ဒါကောတံမီတော့မှာငါရှင်တို့ရဲ့ဒီလိုဖြစ်နေကာယကမေတ္တာဝစီကမေတ္တာဖယားနိုင်တော့မလဲမြတ်ဘုရားကခေါ်ပြီးဆုံးမလာတော့အဲ့လားကိုအဲ့ဒီပုထုဇဉ်ကိုတော့နှစ်ပါးကအရှင်မြတ်နဲ့ကောကုဒီလိုနဲ့တမဘဝန်သားဆရာဝန်သားပါလေကိုဟောတဲ့ဖြစ်တဲ့တရားဟောတယ်ဒီလိုလူကိစ္စတွေဝန်ရှိပါလေဒီလိုပြောတာခဲကြီးစံတရားဟုတ်နော်အဲ့မြတ်စွာဘုရားဓမ္မတော်ဝေကဖြစ်တော်မူလို့ဩငါမယားရှင်ကိုရောမြတ်ကြီးလက်ထက်မှာကတန်ခါတိတ်ကွက်မဲ့ဒီတိတ်မရဝွင့်ချွေးကြီးပါလာပါရောလားလို့အဲ့မြတ်ရှင်ကိုရောမြတ်ကြီးအဲ့မှာဟိုနောက်တည့်ရဆုံးမှန်ကြွားတော့ကြောင်းတိုက်တယ်ပြန်မလာတော့ပလဲလဲတော့ကိုပဲကြွားသွားတော့ဟိုမှာပလဲလဲစီကြီးကပဲတော်ဟာတွင်လို့မြတ်စွာဘုရားကိုတတိစွန်းနေကြရတာဖယားရှင်စိုးမမကုန်ပြရဘူးကြာကဲကတော့ဝိပယောင်ကြီးကြောက်သွေးတုံဝဖရာတော်လည်းရှောင်းလဲမလွဲ့တွေ့ကြုံရင်းကိုတဝဲနေလေမလွတ်သေးဝွချွေခက်လာလေဝွချွေတည်နိုင်ဖရာတော်ရှောင်းလို့ရတာမရပါဘူးဗျာဒါတရိတားယုံကိုအစင်မကြီးတိုင်းကိုနဲ့အာကိုဖြစ်ချင်တာမဖြစ်တိုင်းပတ်ဝန်းကျင်ကိုလက်ရမ်းနေမယ်ဆိုရင်ဘယ်တော့မှပူလောင်မှုတွေနေရပါမလဲဒီနေရာကြောင့်မရှိရလားမရှိပါဘူးဗျာဟဲ့လားအစင်မပြေတာတွေ့လဲဩအကြောင်းကြောင့်ပါဖြစ်တာဟုတ်ပါဘူးဗျာအကြောင်းကြီးပေါ်လို့စဉ်းကျင်လိုက်ပြီဟုတ်ပါဗျာအဲ့ကြတော့ပူလောင်မှုတွေပြစ်မှန်းမှုတွေစော်ကားမှုတွေဝေဖန်မှုတွေပုတ်ခတ်မှုတွေတိုက်ခိုက်မှုတွေအာလုံးမဖြစ်လာမလဲငြင်းရေပါဗျာဩရှင်းလားဟုတ်ပါဗျာအဲ့တော့အရာရာလေးကိုအကြောင်းကြောင့်ကိုစဉ်းကျင်ပေးပါကိုတော်ကောင်းဆိုရဲ့ဘာလို့တက္ကနာပြေရလူဘဝအနည်းရှိအောင်ကြိုးစားကြဟုတ်လားအဲ့တော့လူတို့ကလည်းဘုန်းဘုရားနေရတဲ့ဘဝခဏလေးကကောက်နေပြန်အဲ့တော့တွေးကြုံလာတဲ့ကောင်းမွန်ဆုံးမှန်တယ်များဟဲ့အလိုလိုလားအကြောင်းကြောင့်အကြောင်းကြောင့်ပါဗျာအဲ့တော့ဒီပြားကိုယ်ကိုလက်လာမှပေါ်မယ်လို့ကြွားပြီးတော့မှဖယားကိုမပြစ်မှားမိပါစေနဲ့မြတ်စွာဘုရားပိဋကတ်တော်ကမှလိုက်ပြီးတော့ကြည်တာမြတ်စွာဘုရားကမင်းတို့ငါဘုရားကိုကိုးကွယ်မင်းတို့လမ်းလာပါပေါ်လိုက်မယ်စီဝါရေးတက်လိုက်မယ်ဈေးအောင်ကောင်းလိုက်မယ်လို့ဟောထားတာတပုံးမှမရှိတခွန်းမှမျက်စောပြန်မပြောဘူးတို့ဘုရားကိုဒီဘုရားကိုးကွယ်လို့လမ်းလာမှပေါ်တယ်လာပါမို့ဒီလက်အောင်တယ်ဆိုတော့တို့ဘုရားကိုကိုးကွယ်တဲ့ခရစ်ယာန်တွေဘာလို့ကြီးပွားနေလဲတို့ဘုရားကိုမကိုးကွယ်တဲ့အစ္စလာမ်တွေဘာဖြစ်လို့ကြီးပွားနေလဲတိုက်နဲ့တားနဲ့ဝိနည်းချက်နဲ့ကားနဲ့သူတို့ဒီပြေဆိုတော့လုံလုံလောက်ရှိနေတာပဲ။ဘာဖြစ်လို့ကိုပြားကိုဆွဆွဲချင်ရတာလဲ။အကြည်ညိုလွန်နာအရေးမကြည့်ဘူးကိုပိုင်ဉာဏ်ရှိတော့လိုတာပေါ့။ဟုတ်လား။မှန်ပါဗျာ။ဘုမဝေမမှာပုံမှာပုတ်ခတ်မှာပေါ့။အမင်းတို့ဒီပြားကိုကိုယ်ကလို့လက်လာမှာပေါ်တယ်ဆိုမင်းတို့ပြားကလည်းမကိုယ်ကပါဘူးကွာ။သူကငါတို့မှာတိုက်တဲ့ကံနဲ့ဝိနည်းချန်နဲ့ရွှေဆိုင်နဲ့ငွေဆိုင်နဲ့ကြီးပွားနေတာပဲ။ဟုတ်လား။ကိုယ်နဲ့ငါကပါကိုယ်တော်တိတာကြည့်ရကိုပါလာဝင်မဟုတ်ပဲနဲ့အမေအောင်ရင်တို့တဲ့ကြီးဝါနေအများကြီးအာဖရိကန်ပတ်ကြည့်လိုက်ဒူဘိုင်းတို့ပတ်ကြည့်လိုက်ဒီကြည့်လိုက်ဒါအစ္စလာမ်ဘာသာဝင်တွေ့ရင်ပါတော့အများကြီးအောင်ရင်တို့တဲ့ကြီးဝါနေတာဒါကြောင့်မလို့အောင်ရင်တို့တဲ့ကြီးဝါတယ်ဆိုတာကံဉာဏ်ဝိရိယပြောပါလေကံဉာဏ်ဝိရိယကံဆိုတာအလုပ်ပဲကဲဆိုရမှာလေအလုပ်ပါဗျာကုသိုလ်လည်းအလုပ်အာကုသိုလ်လည်းအလုပ်ဟုတ်လားဟုတ်ပါဗျာကာယကမ္မစီကမ္မပြောဆိုပြုလုပ်နေကြတယ်မရှိဘူးလားရှိပါဗျာအလုပ်တီကံကံဒီအလုပ်အလုပ်ကောင်းရင်ကံကောင်းတယ်အလုပ်မကောင်းရင်ကံမကောင်းဘူးဒါကဉာဏ်ဉာဏ်နဲ့ခွာတုံးတာလုံးလောက်ဝရရလည်းရှိဖို့မလုပ်ဘူးလားလုပ်ပါဗျာအောင်မြင်တယ်တိုးတက်တယ်ဆိုတာဘာသာလူမျိုးမခွဲကြမလားအာလုပ်တပြေးတည်းနဲ့လက်ခံနိုင်တဲ့စကားကတော့အောင်မြင်ရေးတိုးတက်ခြင်းအကြောင်းရင်းမှာကံဉာဏ်ဝိညာရှင်းလားဟုတ်ပါဗျာမြတ်စွာဘုရားကမင်းတို့ငါဘုရားကိုဘုက္ကလို့ရှိရင်လက်လာမှာပေါ်မှာကတခွန်းမှမြတ်စွာဘုရားကဒါမျိုးမဟုတ်ခဲ့ဘူးဟုတ်မလားဘုရားကိုပြစားလို့လုပ်ကြပါမယ်တချို့ကဘုရားကိုရှေ့ကပြပြီးတော့မှနောက်ကနေမှဘုရားမဟောတာတွေကိုဟောတဲ့အောင်နဲ့ရှောက်လုံနေကြတော့ဘလကန်းတွေပါလာလာလာပြီးတော့ထိခိုက်စေပါ
ဒါကြောင့်မလို့ဟောဒီတရားကိုတော့မှပို့ကြတာမှလက်လာပါပေါ်မလို့တမ်းပေါင်းကြောင့်ပြစင်ကံမရမလို့ပို့ကြပါလို့ယူရဲ့အေးအဲ့ဒီဗုဒ္ဓဘာသာကိုလာပါဗုဒ္ဓဘာသာပြောလာပါဗုဒ္ဓဘာသာလက်လာပါလို့ရှင်ပြီးပို့ကြတာအဲ့တော့လိုချင်တာကတဏ္ဍာမယံနေဆွေးလန်းတာကတဏ္ဍာဘုရားသိက္ခာနေတာကသာမန်ပါသူတရားလားအကြောင်းတရားလားအကြောင်းတရားသစ္စာလေဘုရားသစ္စာဒုက္ခကလည်းဘာသစ္စာလေဘုရားသစ္စာဘလို့ဗုဒ္ဓဘာသာလေလာပါဗုဒ္ဓဘာသာလက်လာပါလူချင်းမီကိုးကွယ်တဲ့ဗုဒ္ဓဘာသာမြုံဒီသူရဲ့လက်လာပါလူချင်းမူနဲ့လောက်တာတဲ့ဘုရားမှန်သမျှချမ်းသာဘုရားတည်တည်ကြောက်ဆောက်တားရှိလို့တမိနာကကျဲတာတွေလို့လက်လာပါလူချင်းဂုံတရင်ကြော်ကြားခြင်းနံပယ်လူချင်းတို့လောက်တဲ့အလို့မှန်သမျှချမ်းသာကြောင်းလားဆေးရကြောင်းဆေးရကြောင်းပါဘာသစ္စာဘုရားသစ္စာပါဘာဘုကောင်းဆောင်တာဘုရားသစ္စာပါဘာအနာစရာလူချင်တာလေဟုတ်လားဘာကြောင့်သူ့ဘာဗုဒ္ဓဘာသာလဲလာပါဘုရားဘာသာလာပါလူချင်းမီကိုးွယ်တဲ့ဗုဒ္ဓဘာသာမို့လာပါဘုရားအဲ့ဒီဗုဒ္ဓဘာသာမျိုးကိုလည်းမြတ်စွာဘုရားကမူလတံဗုဒ္ဓဘာသာပြောမူလတံဗုဒ္ဓဘာသာဒီလိုဗုဒ္ဓဘာသာမျိုးဘုရားကသူ့မခေါ်ဘူးရှင်းမလားမှန်ပါဗျာနံပါတ်3ကဘေးကြောင့်လို့ကိုးွယ်ပြောပါလေဘေးကြောင့်လို့ကိုးွယ်ဘာလဲဒီဘုရားကိုးွယ်အန္တရာယ်ကင်းတဲ့ဘေးရှင်းတဲ့မိကွန်းနဲ့ဘာလဲအာတကိနသာခာဘောမဟာဘောရီရဲ့တောင်ခိုင်းကလေးကိုဖြတ်ပြီးတော့မှသာထူတာတဲ့မြတ်စွာဘုရားတက္ကိနတန်ခါရုပ်ွားတော့တဲ့ဒီရုပ်ွားတော့ကိုကိုကိုယ်မိကွန်းနဲ့တဲ့မိကွန်းနဲ့ဆိုဆိုရအောင်ဒုဖရားမြတ်မိတ္တပုံမှာလို့ဟမ်ဟာတကလည်းလုံးနေလမ်းကြတာညာအာဖရားဟောဒေသနာတော်များကောင်းကောင်းမတော်ချင်ဘူးဘမလေးပဋ္ဌာန်းမြတ်ဒေသနာဖရားရှိခိုးတော်မြတ်ကြီးအကြောင်းကျိုးလေးရမှာလေခန္ဓာဉာဏ်ရဒိဋ္ဌိပြောက်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနေမှာမြတ်ပဋ္ဌာန်းဒေသနာကိုဟောတာ။ဒါပေမဲ့နေရာတိကဗုဒ္ဓဘာသာဘေးကျောင်းကိုကိုးကွယ်တဲ့ဗုဒ္ဓဘာသာတွေပေါ့။မြတ်စွာဘုရားရဲ့တရားတော်တွေကိုအမေအန္တရာယ်ကိမေရှောင်ရှောက်လို့ဟေတုသစ္ဆေယတတိယလေးဓမ္မသောင်းပဋ္ဌာန်းတရားကိုအဆောက်ချ။အာရမဏသစ္ဆေယတနည်းလားဓမ္မသောင်းလေ။ပဋ္ဌာန်းတရားကိုအဆောက်ချနေလား။ဟမ်အာဒါနေပြည်သူရတော်ပြီးတော့အိုးအိုးရမ်းတော့အိုးဘုရားရဲ့ပဋ္ဌာန်းကိုအိုးနေအောင်နေခံဟာဒါနေလားဆိုတော့မပြီးသေးဘူးအောင်တရားရှိကွယ်အာလုံးတက်တဲ့ဆိုဒီကြောင်မလုံးနဲ့ခြေတက်တဲ့မလုံးနဲ့ဘုရားကတက်တယ်အောင်တရားရှိကွယ်တဆက်လေးချက်တဆက်ရှိချက်ဟုတ်ကပါလားဆိုမှလာရောက်ဝိရိယရှင်ပစ္စေကမြင့်မောတာဥမကာကျူလျက်ခေါင်းကျေးစုကိုအထူးတည်လျက်ဟောနောက်ဆုံးသွားဆုံးအောင်သူဝေသူဝေသွားဟောဟောအောင်သူဝေသူဝေသွားဟောဟောဘုရားလည်းသွားတော့တရားလည်းသွားတော့တန်ခါလည်းသွားဆရာမြတ်ကခုံသွားကြတော့အာဘာဖြစ်လို့လဲဘုံအေကမှာဓာအောင်နဲ့ဘိုးတော်တွေလာတော့မှာဟမ်အဘယဘုဒ္ဓဘာသာတွေဘေးကြောက်လို့ကိုးကွယ်တာဟမ်ဒီပြားကိုးကွယ်လို့ရှင်အန္တရာယ်ကင်းတဲ့ဘေးရှင်းတဲ့မိကွန်းနဲ့ဒီပုံစံမျိုးနဲ့ဘယသွားကိုးကွယ်မြတ်စွာဘုရားပြောတယ်အဲမင်းတို့ကိုအန္တရာယ်ကင်းအောင်လုပ်ဖို့နေတာကပါတဲ့ငါ့အနာမှာအရှင်တစ်ပါးကကြောက်မောင်းစင်ထူလို့ခြေမတော်ကြီးကွဲသွားပြီဘယ်တော့အမြဲကြောက်လို့အဝေးကြီးကြတယ်ဘယ်ငါကုန်လဲဝကျေးရှိဝကျေးခံလဲกว่าမင်းတို့အမြဲကြောက်ဖို့ခဏတောင်းပါလေမာဂန္ဒီအစဲလက်ငါခံတာပဲအဲကောဒကဘာကဒါသားလို့နေဆိုမင်းငါပြားကိုဆဲလက်တာည9နိုင်ကထိုင်ဆရာမနေ့9နိုင်ကြည့်လေဆဲကြီးစ6ကိုဆဲတာกว่าဆဲကြီးမနေမျိုးဆဲပြဘယ်မှာလဲတက်ပါဘူးလားစေကြီးမနှမျိုးနဲ့ဆက်ချောင်းမျိုးနဲ့ဆဲတာလည်းကောင်းအဲ့ဒါမြတ်စွာဘုရားကိုထိုင်စင်းတာဒီလောက်တကယ့်ကိုဟိုရန်သူကိအောင်ကြိုးစားတော်မူပြီးတော့မှမန်ငါးပါးကိုအောင်မြင်တော်မူတဲ့မြတ်စွာဘုရားဘုသူကိုမှရန်မလုပ်တဲ့မြတ်စွာဘုရားရ
ရံမြင့်တဲ့ဝါဒကိုတိထောင်နာမှုသောမြတ်စွာဘုရားကိုဝိုင်းမိရံလုံးလိုက်ကြတာလေနဲတာတွေမဟုတ်ဘူးပုံနာတွေကလည်းရံလုံးတာပုံဒါတာပါတိလို့ဆိုလို့ရှိရင်လေအဲ့ဒါဘုရားရှိခိုးတော်မြတ်သတင်းသုံးတဲ့နေရာလေးကိုသူ့တငယ်ချင်းမာကန်ကြီးသွားတော့မှာဟာဒီနေရာလေးကတော့ဒါမြင့်မြတ်တဲ့ပုဂ္ဂိုလ်နေတဲ့ထဲတဲ့နေရာလေးပဲနေမှာလေတတ်နိုင်ရှင်ရှင်တတ်တတ်ရရတည်တဲ့အဲ့ဒါဘုလူလာလာလို့ပြီးတော့ပုံမှန်ကန်ကြီးကတော့အဲ့ဒါမြတ်ဘုရားရှိခိုးတော်မြတ်လာလာလေးတဲ့နေခြင်းနဲ့တော့မအဲ့ဒီခုနဒန္တပါတိဆိုတဲ့ဟိုရွှေတုတ်ကြီးကိုကင်ထားတဲ့ပုံသားကြီးကလေဘာပြောနေမှတော့ဘုရားဆိုတဲ့အတန်ကိုကြားလိုက်တော့ဖြစ်တော်မှာအဲ့လိုလုံးတာဟာဒီနေ့တော့လက်ကြီးမကောင်းဘူးလေဟာမမင်းတို့လူဟာဒီဉာဏ်ကြီးဘုရားမအတန်ကိုကြားလိုက်တော့ဖြစ်တော်မှာလုံးတာဆိုတာဘုရားပုံမှာအဲကြောင့်ယုတ်လူကြီးဩကိုကြီးတို့ကလေအဲ့ဒါတွေတာတိတာတော့စာရီတာဖတ်တာတော့ဇလန်းမှတိုင်းတွေ့တော့ဩဖယားလူအတုလန်အတုမရှိတဲ့မြတ်ဖျားပေါ်တော်မှာဒီလိုဝေဘာပုခတ်တိုက်ခိုက်တဲ့ဘုလို့စေလောကကြီးကအမျိုးမျိုးပြည့်တင်ဝေဘာသေးတာငါတို့လူအလုံးညာတာဘာဟုတ်ပြီးလေဒါဖယားနဲ့ဆန်တူကြည့်လိုက်တဲ့အခါကျတော့ဒီစံဖယားနဲ့ပုံဆိုတာကအစာတော်တိမ့်တာမကကွာလုံးနဲ့ကိုလိုအလုံးညာတာဘာဟုတ်ပြီးလေကိုတဲ့အစာတော်တိမ့်တာမကပါလုံးတော်မူတဲ့အတုလတ်အတုရှိမြတ်ဗျာရှင်ဘုရားမြတ်ကြီးတော်ကိုကြည်စားဝေဖန်တာပုခတ်တာတိုက်ခိုက်တာဒုက္ခနဲ့ဒုက္ခကိုရှူလာရှိတယ်ရှိရတယ်ရှိတယ်လောကကြီးမှာလောကရကင်းသောပုဂ္ဂိုလ်ရတ္တိနဲ့ပုဂ္ဂိုလ်တို့မရှိဘူးဟာဗျာဟာဘုရားတို့ကျေးဇူးရှင်မေမွန်တိပိဒကတရားဓမ္မဒီအာရိကမိကကျေးဇူးရှင်မေမွန်ဆိုတော့ဖျားကြီးတို့လောကလည်းပဲလောကနဲ့အမျိုးမျိုးခံရတယ်ကျေးဇူးရှင်မာစီဆရာတော်ဘုရားကြီးကိုဘာကျေးဇူးရှင်ဘုဘဆရာတော်ဘုရားကြီးတို့ဆိုရင်အမျိုးမျိုးဝေပန်ခံရတယ်အမျိုးမျိုးပုခတ်ခံရတယ်အမျိုးတိတိမင်းဆွဆွခံရတယ်ပြီးတော့ဆရာတော်ဘုရားကြီးဟောကြားတဲ့တရားတွေကိုမိစ္ဆာဒိဋ္ဌိဝါဒဆိုတော့မှကျမ်းမျက်စောင်ပိတကွနဲ့အုပ်စုလိုက်ဒီမှာဆောင်လာတာလို့ကျေးဇူးရှင်တက်တော်တရားရှိတော့ကလည်းခင်ဗျာအဲ့ဒါဆရာဘုရားကြီးလက်ထက်တော့လည်းအဲ့ဒါဟိုဆရာဘုရားကြီးရဲ့ဒီပိဒါပြန်လဲရှင်းပမယ်လို့တော့ဆရာဘုရားလုံးဝတားတယ်မလုံးနဲ့တဲ့သူတို့ကိစ္စသူတို့ရှင်းမှလိမ့်မယ်ကိုလို့ကိုလို့ပါဘယ်ဟာကိုမှအတိုက်ခံမလုံးနဲ့တဲ့ဒါသူ့တော်သူဆောင်သွားမှလိမ့်မယ်ကိုတရားသာကိုလို့ပါဆရာဘုရားလုံးဝဘင်းကတိုက်ခိုက်လာတာကိုပြန်ပြီးတော့မှမတုံ့နဲ့အရိယာကြီးရဲ့နှလုံးသားအလုံးမတန်တရှင်းစင်ကြတော်မူလားကဲဘေးကတိုက်တာကိုဆိုရလုံးဝပြန်လည်းမတုတ်ပြန်ခံဆိုရကဲကြည့်ဆိုလိုချင်တာဘုရားပြောတာကဖုံမှုလို့ရောက်နေလို့ထဲအစာပေါင်းတိတ်တမကတန်လုံးပါလေဆိုတဲ့ဖယားအရိယာသူတော်စာကြီးတွေတော်မှာပုထုဇဉ်လောကကြီးကမိုက်မိုက်ကန်ကန်ယွယွတန်တန်နဲ့ပြင်းမဆော်လာနေတယ်ဆိုရင်ယောဂီတို့ဘုရားတို့အလုံးများတတ်မယ်ညောင်ညာဘာပြောစရာလိုဒီလေဝေဖန်ခံရမယ်ပုခတ်အဓိကအရေးကြီးတာလောကလည်းမှနေပါသည်လောကဝကျင်ကြီးပါသည်အဲ့ဒီဒုညာတိုက်ခိုက်လာတာတွေကိုနှလုံးဒီနှလုံးမသားမရမဖြစ်ပဲနဲ့ဘယ်လိုလောကရနဲ့တွေ့တွေ့ဘယ်လိုဆင်ခြင်နိုင်မလဲအကျောင်းအကျောင်းတိပရိစ္ဆာဂျိုးတိသမုဒ္ဒပေါင်းလိုက်တော့ပရိစ္ဆာသမုဒ္ဒပရိစ္ဆာသမုဒ္ဒအကျောင်းသမားကြောင့်မဖြစ်တာအကျောင်းသမားအကျောင်းသမားကြောင့်အကျိုးသမားပဲဒါကြမ်းပြောရရောက်ကြမိမှာပုဂ္ဂိုလ်တရပါဆိုရင်တကယ်တမ်းရှိတာကတော့ယုံနဲ့မြန်ပြောမှလည်းပါလေယုံနဲ့မြန်ချောင်းကျုံသိတဲ့မြန်ယုံနဲ့သိတဲ့မြန်အဲ့ဒီယုံနဲ့ဆိုတာကလည်းဖြစ်ပြီးရင်မြန်ပါဘူးအဲဒါကြောင့်ဖြစ်ပြမြင်တဲ့မြန်ပြောမှလည်းဖြစ်ပြမြင်တဲ့မြန်မြန်မနေညာလဲတော့ညာပါအဲဒါအတ္တန္တဗုဒ္ဓဘာသာဖြစ်ချင်ရင်မြန်မနေညာရအောင်လုပ်ရအောင်တော့ညာပါဘုရားဗျာအလုံးသဘောပေါက်ရလားဟုတ်ပါဗျာအဲဒါကြောင့်လလကလို့ကိုယ်ဝင်လာမဗုဒ္ဓဘာသာဘေးကြောက်လို့ကိုယ်ဝင်ဘုရားဗုဒ္ဓဘာသာအဲ့တော့ဘေးကြောက်လို့ကျန်တာဒေါသဒေါသဒေါသဒုက္ခနဲ့ဒေါသဥစ္စာတဲ့ကံမလို့ဘာသစ္စာလဲဘုရားသစ္စာဒါကြောင့်ကုလလာဘဘုရားအဲ့ဒီဗုဒ္ဓဘာသာပုံမျိုးကိုမြတ်စွာဘုရားကမူလတံဗုဒ္ဓဘာသာတဲ့အဲ့ဒီဗုဒ္ဓဘာသာမျိုးမြတ်စွာဘုရားตาดุมขอวูตาตนาတော့အတွက်လည်းအာမကိုရဘူး
ရေရှည်မှာအာမကိုရဘူးဗုဒ္ဓဘာသာနဲ့အမိခန္ဓာနှလုံးသားချင်းမတိုက်ဆိုင်တဲ့အခါဖယားကိုစော်ကားဖို့ရတယ်သူကမလေးရောဖယားကိုစော်ကားရမှာလည်းဘုမလေးဘူးတန်သာကိုစော်ကားရမှာလည်းဘုမလေးဘူးဒီလိုလူမျိုးတွေကဟမ်လူတော့ပုံပုံမလူတော့ကတုံးလို့စော်ကားတာဒီလိုမျိုးတွေပဲဟမ်သူတို့ရဲ့နှလုံးသားကြီးချက်ပင်ထိုးလို့စန္ဒာချင်းသူတို့တုပုံမှုတုပုံမှုတုပုံမှုသူတို့နဲ့စန္ဒာချင်းမတူရလဲဂရုံဂရုံလက်ခံတယ်ငါကတင်မှာကိုလုံးကုန်လို့လက်ခံဝိပန်းလေပုတ်ခတ်တယ်စော်ကားတယ်ဒီလိုဘုရားဘာသာမျိုးတွေအဲဒီလိုအောက်တန်းကြကြမူလနာဘုရားဘာသာကတို့သူတော်ကောင်းတွေပါသေးလားဟုတ်ပါဘူးခင်ဗျာပါလေလားမမန်လေးဆန်းကွယ်ဘယ်တော့မှမဖြစ်စေနဲ့မှန်ပါဗျာဟုတ်လားနော်မှန်ပါဗျာဘယ်တော့မှမဖြစ်စေနဲ့အရာရာအကြောင်းကျိုးကိုဝေဖန်မှသုံးသပ်ပါစစ်စစ်ပါဟုတ်လားလေအဲ့တော့ဉာဏ်တန်ခါလောကလည်းပုသုစေနဲ့အများကြီးပဲဟုတ်ကွယ်အကုန်လုံးကောင်းတယ်လို့ကိုယ်လည်းပြောလို့ပါဘူးသူတော့ညာလေလေသူမကောင်းတာသူပြစ်နေသူပါမလေးနော်နတ်ပရိသမွေလုံးမှန်နတ်ပရိသကတ္တကတ္တအတ္တလုံးဝအဝကေယကတ္တနိအကတ္တနိစာသူရဲ့အကုသို့ကိုစီရှိမလာနဲ့မှန်ပါဗျာရှင်းရှင်းလာရဲ့မှန်ပါဗျာအဲ့ဒါကြောင့်မလို့မမလေးကတရာဓိကဘုရားပါဘာဘုရားပါတရာဓိကဘုရားပါသူကတော့အလတ်တန်းစားဘုရားပါကလို့မြတ်စွာဘုရားကဆိုတယ်ပေါ့နော်အလတ်တန်းစားဘုရားပါကဆိုတာကကံနဲ့ကံရကျုပ်တို့မှာယုံကြည်တဲ့စိတ်တွေရှိပါတယ်။ဖယံတရားတန်ခါရေနာမြတ်တော်ကြည်ကျိုးတဲ့နေရာမှာခုနကရန်တမ်းပြီးကိုယ်ွက်လာလည်းမဟုတ်လက်လာပါလို့ချင်တာလည်းမဟုတ်ဘူး။ဘေးအန္တရာယ်ကိုဖယံကိုကြည်ညိုတဲ့သရံတရားစစ်စစ်မှန်မှန်နဲ့ကိုကိုယ်ွက်စိတ်ကတာ။ဟုတ်လား။ဘာဖယံပြတဲ့ကြောင့်ဆိုတော့တားရှိနေတဲ့လုပ်ငန်းတွေဆောင်တာဆောင်ရတဲ့ဖယံစကားကတုတ်တော်များလည်းယုံနာမတည်ဘူး။ကြောင်းကျုံမတည်ဘူး။သစ္စာမတည်ဘူးခန္ဓာညံမရဘူး။ဖယံကကြောင်းတာရန်ကတိမ်တနာတော့ဟုတ်တယ်။ဒီကောင်လည်းလောကလည်းရှိတာ private လို့လည်းလုပ်တယ်အားလုံးရဲ့ယုံကြည်ခြင်းလေးစားခြင်းကိုလည်းခံယူရတယ်ဒါပေမဲ့တစ္ဆာတစ်လုံးမပြီးချောင်းကျုပ်မတည်ဘူးယုံနာမတည်ဘူးဖြစ်ပြမယ်ဒီလိုဗုဒ္ဓဘာသာအများကြီးပြန်မနေနေမှာမရှိပါရှိပါအဲဒီဗုဒ္ဓဘာသာကိုဘာလဲလဲအလန္တသာဗုဒ္ဓတနည်းပြောတရာဓိကဗုဒ္ဓပြောပါဗုဒ္ဓဘာသာတရာဓိကဗုဒ္ဓဘာသာဒါကြောင့်မလို့တရာဓိကဗုဒ္ဓဘာသာကအလန္တသာအစ်စ်မရှိတယ်ဟုတ်လားဟိဘုရားရှင်ကိုအပြည့်ဝတာလို့ခေါ်တယ်ဘုရားစွာဘုရားရှင်ကိုရောမြင်အပြည့်ဝတာလို့ခေါ်တဲ့ဗုဒ္ဓဘာသာကတော့အထက်တန်းသာဗုဒ္ဓဘာသာတတိပြောရင်ပေမြာဓိကဗုဒ္ဓဘာသာပြောပါလားဟိပေမြာဓိကဗုဒ္ဓဘာသာဒါကအိပိတံပဏ္ဏဉာဏ်ဤနံတမဏကတဝိပတကောကြောင်းကျိုးသိတဲ့ဉာဏ်ယုံနံသိတဲ့ဉာဏ်ဖြည့်ပြည့်မြင်တဲ့ဉာဏ်ဉာဏ်မနဉာဏ်သုံးဉာဏ်ပါဘုရားအဲ့ဒီညာကောင်းညာရအောင်လို့နေစနေညာကျေးဇူးဆက်နေတာနော်မှန်ပါဗျာဘယ်လိုဗုဒ္ဓဘာသာလေးဖြစ်စေချင်လို့ပညာအဓိကဗုဒ္ဓဘာသာတတိယပြောရင်အထက်တန်းသာဗုဒ္ဓဘာသာရှင်းမလားမှန်ပါဗျာအထက်တန်းသာဗုဒ္ဓဘာသာဖြစ်ချင်တဲ့ဆိုတော့ခန္ဓာကိုဗာရအောင်လို့ညာညာပါဘုရားဒါကြောင့်ခြေတဲ့ပေါ်လာရင်လည်းနေစက်ပြီးခေါင်းကလေးပေါ်လာရင်လည်းနေစက်နာနာလေးပေါ်လာရင်လည်းနေစက်ဟာဘုရားနေစက်ခံခန္ဓာနေဆက်ခံရတဲ့ခန္ဓာကြီးကမသက်စာယောကသစ္စာဘေးနေဆက်ပြန်ပြီလို့သိတဲ့ဉာဏ်ကမေတ္တာသစ္စာနေဆက်ပြန်ပြီလို့သိတဲ့ဉာဏ်ကမေတ္တာသစ္စာဒီဘယ်လိုလဲနေဆက်ခံတာခန္ဓာခန္ဓာလူတိကရဏငါနာတယ်ငါအောင်တယ်ငါချင်တယ်ငါကြိုက်တယ်ငါခဲတယ်ဆိုတော့ငါဆွဲတတိလာပါအောင်မလားလာပါအောင်အဲ့ဘယ်လိုပြုတ်တာပါလဲဒီပြုတ်တာဒီပြုတ်တာကမသက်စာသိတာမေတ္တာသစ္စာရည်ရည်ချွရနေရတရားကဘုရားသစ္စာနဲ့ချက်ရည်ရည်ချက်ပါဒါနစ်ဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာဘုရားသစ္စာနစ်ဆက်ပြန်ပြီးတဲ့ဉာဏ်ကဘယ်စီပါ့ဒိဋ္ဌိအစရှိတဲ့ကိလေသာတွေကဘုရားသစ္စာရည်ရည်ချွရနေရတရားကဘုရားသစ္စာသစ္စာနဲ့ချက်ရည်ရည်ချက်ပါအဲ့ဒါနေ့စဉ်နဲ့ဉာဏ်ခန္ဓာကြီးကသစ္စာပြီးအောင်ကျိုးစားနေတဲ့ဗုဒ္ဓဘာသာကိုတော့ပညာဓိကဗုဒ္ဓဘာသာတိပြရဲ့အထက်တန်းသာဗုဒ္ဓဘာသာအဲ့ဒါမျိုးကြတော့အိမိနံပဏ္ဏဉာဏ်ဤနတမနာကတဝိပဿနာဗုဒ္ဓနာတိလတ္တသံသာလတ္တမတေတောနေယတကတိကောသုလံသောတမနာ
ာမဟောတိတဲ့နာမရူပပြိစီကကျမ်းမှာအဲ့ဒါသုလသောတာပံအရိယတပိုင်းဖြစ်တည်းတဲ့ကိစ္စမန္တယအကြောင်းပေါ်ရေမတော်တဲ့သမမယဟုတ်ဘဝအစနမလွန်တဲ့သူကြောင့်အာလောင်းနဲ့ဒီရောက်ရဲ့မမမမပြန်သောတာပန်စီဧကပြတိမလဲဝိပဿနာအကျိုးတည်းအဲဒီလိုအတ္တတ္တဗုဒ္ဓဘာသာတွေဟာသိလို့ရှိရစိတ်ပါချက်กว่าတဲ့နတ်ပြည်လဲရောက်မှသောတာပန်လည်းတည်မယ်ဟေးနတ်ပြည်လဲရောက်မယ်သောတာပန်လည်းတည်မယ်အာတေချာပေါ့သောတာပန်တည်တယ်ဆိုတာပရမနိဗ္ဗာန်ကိုတေချာပေါ့ရမှာပို့အဲဒီဗုဒ္ဓဘာသာကိုအထက်တန်သာဘုရားပါတာပြအထက်တန်သာဘုရားပါတာအဲ့ဗုဒ္ဓဘာသာအလုံးဘယ်နှမျိုးလဲအလုံးဘုရားဘုံကိုပြလိုက်တော့မူလနဲ့အလေတန်အထက်တန်၃မျိုးရတယ်နော်အဲ့ဒီ၃မျိုးတွေမှာဘုရားရှင်သာဓုခေါ်အချင်းနဲ့ဆုံးသောဗုဒ္ဓဘာသာကအထက်တန်သာဘုရားပါတာအေးတို့တူတော်ဘာလဲအလုံးနဲ့ပဲဒီအထက်တန်သာဗုဒ္ဓဘာသာတွေဖြစ်အောင်ခန္ဓာဉာဏ်ကိစ္စဆက်အောင်ကြိုးစားမယ်ဝါမြန်အထုတ်ပြီးခရအာဟုခေါ်အောင်ကြိုးစားနိုင်ကြပါစေလို့တိုက်တွန်းရင်နိုင်စေသွားလို့တော်ကြအောင်ပါဗျာ